IT ခကြီးထဲမှာလူတိုင်းနေပါဖုန်းတလုံးကိုစီရှိကြပါတယ်ဒါကြောင့်မို့အပတ်စဉ်ကြာတာပရင်းနေ့တိုင်းအနုပညာရှင်တွေရဲ့သတင်းအစုံလေးမျိုးအစဉ်ဆက်မပြတ်တင်ဆက်ပေးနေတဲ့အိတ်ဒီချာနေရဆိုရင်အခုက MPT Book Application ကနေလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်MPT Book application ကို Android တွေအတွက် Google Play Store, iOS တွေအတွက်လည်း App Store ကနေဒါရိုက်ခတ်မဲ့ download ရယူနိုင်ပါတယ်။ဝယ်ယူဖတ်ရှုမယ်ဆိုရင်လည်းတစ်စောင်မှ300ကျပ်တည်းကျတဲ့မှာဖြစ်တဲ့အတွက်ကိုကြိုက်နေတဲ့အဲ့အနုပညာရှင်တွေရဲ့သတင်းအကြောင်းအရာတွေကိုမလွတ်တမ်းဖတ်ရှုနိုင်ဖို့သတင်းကောင်းလေးပါလိုက်ရပါတယ်ရှင်။crush ဆိုတာအချစ်ဆုံးပေါ့အချစ်ဆုံးကိုချစ်ဆုံးလူတယောက်ကို crush လို့ပြောတဲ့အတိတ်ပဲ ਨੇ ပြီးတော့ဒီတိုင်းမှာယောက်ျားလေးတယောက်ကမိန်းကလေးတွေကိုလိုက်ပြီးတော့ဟိုကြောက်နေပေါ့အဲရတာလေးရတယ်ပေါ့ကျွန်တော်ရဲ့ crush ကတော့ကျွန်တော်ချစ်တယ်ပဲပေါ့တူတူပဲအဲ့အတိတ်ပဲတတ်မှတ်တယ်ပေါ့ဟာကျွန်တော်နေမှာနေတော့ crush ဆိုတာတိတ်မရှိတော့ချင်းချစ်တယ်အဲ့လိုပေါ့ဒါပေမဲ့အခုကျတော့ crush ရဲ့ဟာပေါ်လာတယ်ဆိုတော့ဒါအခုအော်ငါသူ crush လိုက်တာပေါ့အဲ့လိုလေးတော့တွေးမိရပေါ့ချစ်စရာလေးပေါ့အဲ့အတိတ်ပဲပဲလက်ရောက်တော့ပေါ့ရှစ်တန်းလောက်ကဆိုတော့ကြာပါပြီကလေးတော့ပေါ့လူပြိုစလူပြိုပေါ့ထိရပေါ့နော် तू အကြံနဲ့စွာတယ်စွာတယ် तू လုတ် तू အဲ့လိုပေါ့ तू နဲ့ तू ចောင်းသွားចောင်းပြန်လုတ်တယ်ပေါ့တကယ်ချင်းကနေ crush တာဆိုတော့အဲ့လို तू ဘာလို့ကြောင်းအောင်လို့ရိုက်လိုက်တာတောင်မှဟိုမနာပဲနဲ့ကျင်နဲ့နေတာပေါ့အဲ့ဒါတော့မတရားပေါ့အဲပြီးလို့ရှိရင် तू ကြည်လိုက်တဲ့အကြည့်တိုင်းကိုပျော်နေရပေါ့အဲလိုအဲ့ feeling နေတော့ခံစားဘူးရဒါတော့ဘာမှမထီရမကန်ရပဲနဲ့ပေါ့ငယ်သေးတယ်ဆိုတော့အဲအချစ်ကတော့ကောင်းပါတယ်ဒါလူတယောက်ကိုလူတယောက်ကချစ်တာဆိုတော့ဒါချစ်တာလည်းမင်္ဂလာပဲဆိုတော့ဟိုအခုချိန်ခံယူရတော့ဟိုကျွန်တော်ရေခံယူရအတူတူပါပဲချင်းချစ်တယ်ပေါ့ချင်းလိုချင်တယ်ပေါ့ဒါပေမဲ့ခုနောက်မှညာအဲ့လိုမဟုတ်တော့ဘူးဟိုဒီလူတယောက်ကိုချစ်လို့ရှိရင်ဟိုကိုလည်းနားလည်ပြီးနိုင်မယ်သူသူ့ကိုလည်းနားလည်နိုင်မယ်သူဟိုနားလည်နိုင်တယ်သူပေါ့လို့အဲ့ပြန်လန် relationship ကအဲ့နားလည်မှုတစ်ခုတိဆောက်တဲ့အချင်းမျိုးပဲလိုချင်တယ်ဟိုကိုကလည်းအရင်ချစ်ပြီးတော့သူ့ဘက်ကတိတ်မချစ်ဘူးဆိုရည်လဲမခံစားနိုင်ဘူးဟိုသူကကိုအရင်ချစ်ပြီးကိုကမချစ်ဘူးဆိုရည်လဲမခံစားနိုင်အဲ့ကြတော့သူချစ်ကိုချစ်ကိုပဲလိုချင်တယ်ပေါ့အဲ့လိုမျက်နှာများတာကြီးတော့မကြိုက်ဘူးပေါ့ဒါပေမဲ့ဟိုတယောက်ပြီးမှတယောက်ဆိုတော့အဆင်ပြေပါတယ်မျက်နှာလည်းဒီမှာလည်းရှိရဒီမှာလည်းရှိရဆိုတော့အဆင်ပြေဘူးဒီဟိုဒါဒီတယောက်ကိုချစ်ပြီဆိုမှတော့ဒါကျွန်တော်ရဲ့အတွေ့ပေါ့နော်ကျွန်တော်ဒီတယောက်ကိုချစ်ပြီဆိုရင်ဒါဒီတယောက်ကိုပဲဆွဆွမြဲမြဲချစ်တယ်အဲ့ပြီးရင်ဒီတယောက်နဲ့ပြတ်သွားပြီဆိုခံစားလိုက်ရပြီနောက်ထပ်ပြန်ချစ်မလားဆိုအချစ်လို့ရပြီအဲ့ဒီတယောက်ကိုပဲချစ်တယ်အဲ့လိုပေါ့ဒါကျွန်တော်ခံစားချက်ပေါ့အဲ့လိုပေါ့ဟိုလိုတယောက်ရှိရတယောက်ရှိရဆိုအဲ့လိုထားတဲ့အချစ်မျိုးကိုတော့မကြိုက်ဘူးဘာလို့ကိုလဲပင်ပန်းနေဟိုရှောင်းဟာရှားအမလွယ်ဘူးအခုကဟိုနောက်ထပ်ဇလန်းတွေရိုက်ဖို့ပြောထားတာရှိတယ်ပြီးတော့ဟိုကားရိုက်ထားတဲ့ကားကြီးလည်းရှိသေးတယ်ပေါ့ရုံမတင်တာသေးတယ်ပြီးအခုတော့စကြောညာရိုက်နေတယ်ပွဲတက်စီလုပ်ဖြစ်နေပေါ့အဲ့ချိန်တော့ကိုလုံးနိုင်တာပေါ့နော်အကုန်ဒရိုက်တာခိုင်းတဲ့အတိုင်းကိုစိတ်တိုင်းကြလုပ်ခဲ့တာပေါ့နော်အဲကိုပြန်ကြည့်တဲ့အချိန်မှာဒါလူတိုင်းကတော့ဟိုကိုတော့အမြဲအများကြီးလိုအပ်နေတဲ့သူတယောက်လိုပဲခံစားကြရတာဆိုတော့ကျွန်တော်လည်းကျွန်တော်ပြန်ကြည့်တဲ့အခါဆိုလိုအပ်တယ်လို့ပဲခံစားရတယ်ပေါ့ပို့ပြီးကြိုးစားရတယ်ပေါ့ဟိုပေါ့အရှည်ရတာများပါတယ်ကိုပြန်ကြည့်ရောဘယ်လိုကြီးလုပ်တာလဲပေါ့ဟိုအဲ့လိုပေါ့ကိုတော့လူတွေကလူတိုင်းတော့မကြိုက်ဘူးပေါ့ဒါပေမဲ့ကိုပြန်ကြိုက်နိုင်အောင်ဟိုကိုပြန်ကြိုက်အောင်လို့ပေါ့ဟိုအခုဆိုရင်ရိုက်လို့ရှိရင်မော်နီတာသွားကြည့်ရရင်တော့မော်နီတာကြည့်တဲ့အချင်းကျွန်တော်မှမရှိဘူးရိုက်ပြီးသွားရင်ဒါရိုက်တာကြိုက်ပြီဆိုရက်လိုက်ပြီအဲ့မလုံးဝမကြည့်တော့အခုဆိုဟိုပြန်ကြည့်မှအဆင်ပြေရဆိုတာပြန်ပြီးတော့လေ့လာနေတယ်ပြန်ပြီးတော့ဟိုပြန်ကြိုးစားရတယ်ပို့ကြိုးစားရတယ်ပေါ့ဒါကိုအောင်မြင်ခြင်းမအောင်မြင်ခြင်းကဒါကျွန်တော်ပြည့်သက်တည်ရဟိုအများသတ်မှတ်တဲ့အောင်ခံရတာဆိုတာဟိုကျွန်တော်နေတာဒါကျွန်တော်ကတော့ဒါကျွန်တော်နေတာမသိနေနိုင်သေးဘူးเนาะဒါဟိုဒီတက်အများကြီးလှုပ်ရှင်သေးတယ်ဟိုဒါကျွန်တော်မှဟိုတနေ့တနေ့ဘာလုပ်ရမလဲဆိုတာကိုပဲစဉ်းစားနေပါเนาะဒါအများကြီးလိုအပ်ချက်တွေလည်းများသေးတယ်ဒါဟိုဒါကျွန်တော်ရဲ့အောင်မြင်ခြင်းမအောင်မြင်ရဒါကျွန်တော်ရဲ့ကျွန်တော်အချစ်တဲ့သူတွေခွဲခြားသတ်မှတ်ပေးတာကိုပဲကျွန်တော်ကနားလို့ကျွန်တော်ကဟိုအဲ့လိုနူးတဲ့ထဲမှာလည်းပါတယ်ပြစ်ဆက်လက်ခတ်ပေါ့အဲ့လိုတခါလေဟိုစိတ်ခံစားမှုပေါ်မှာလိုက်ပြီးတော့ပြစ်ဆက်လက်ကနေတတ်တယ်ဆိုအခုဆိုတော့အဲ့လိုတွေမနေတော့ဘူးဟိုကျမ်းမာအောင်နေတယ်အခုဆိုရင်အဲ့ဟာအဲ့လိုတုတ်ကွေးတွေပါလေလာရင်ကျွန်တော်ခါခွေသေးသွားထိုးထားရတယ်ပေါ့နော်အဲ့တခုဖြစ်လာရင်ကျွန်တော်ပုံသွားဆိုတော့အခုအဲ့လိုတော့ဖြစ်မခံတော့ဘူးကျမ်းမာရေးပေါအောင်ပဲနေတယ်အာကျွန်တော်အခုအနုပညာရေးဆက်လုပ်နေရယ်ကျွန်တော်ဒီထက်အများကြီးချစ်ပေးပါအောင်အာကျွန်တော်လည်းအများကြီးချစ်ပေးပါမယ်လို့ဒီသက်ကြီးလည်းပျော်ရွှင်ကျမ်းမာရေးဘဝကိုပိုင်ဆိုင်နိုင်ကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းလိုက်ပါတယ်ဗျ